မင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးမှာကိုယ့်ရဲ့ data ဖြည့်သွင်းမှုလေးတွေကို limit လုပ်လို့ရတဲ့နည်းလမ်းလေးဝေမျှပေးသွားပါမယ်။ data validation ကိုသုံးပြီးတော့ကိုရေးမဲ့ကိန်းဂဏန်းပြင်ပ data လေးတွေကိုဖြည့်သွင်းလို့မရအောင်ကန့်သတ်ထားလို့ရပါတယ်။အဲ့တော့ဥပမာကျွန်တော်ဒီအကွက်လေးမှာ0 to 100တစ်ကနေ100အထိပဲရေးရမယ်လို့ကျွန်တော်တို့သတ်မှတ်ထားမယ်ဆိုရင်100နဲ့103ဒီလို100ထက်ကျော်ပြီးတော့ရေးလို့မရအောင်သို့မဟုတ်0ထက်လျော့ပြီးတော့minus တွေရေးလို့မရအောင်ကျွန်တော်တို့ကန့်သတ်ထားလို့ရပါတယ်။ဘယ်ကနေသွားမလဲဆိုရင် data တွေက data validation တွေကိုသွားပါပြီးသွားရင်ကျွန်တော်တို့ဒီမှာ allow ဆိုတဲ့နေရာလေးရှိပါတယ်။ဘာတွေကိုခွင့်ပြုမှာလဲဆိုရင်ဒီမှာ custom ဘာတွေခွင့်ပြုမလဲဆိုရင် whole number တွေအားလုံးခွင့်ပြုပါမယ်ပြီးတော့ any value ဆိုရင်ဒါအကုန်လုံးခွင့်ပြုမယ်လို့ပြောတာပါ whole number အားလုံးကိုခွင့်ပြုပါမယ်ဘာတွေကိုလဲဆိုရင် between ဘယ်လောက်ကနေလဲဆိုရင်0 to 100လို့ရေးလိုက်ပါမယ်တကယ်လို့ကျွန်တော်တို့1ကနေ10ထိပဲရေးစေချင်တယ်ဆိုရင်1 to 10ဆိုပြီးတော့ရေးလို့ရတယ်ပြီးတော့ okay လို့ပြလိုက်ဒါဆိုရင်ကျွန်တော်ဒီထဲမှာ1ရေးမယ်2ရေးမယ်3ရေးမယ်ရေးလို့ရတယ်17လို့ရေးလို့မရတော့ဘူး15လို့ရေးလို့မရတော့ဘူး3လို့ရေးလို့မရတော့ဘာလို့ရေးလို့မရလဲဆိုရင်ကျွန်တော် data validation ထဲမှာတစ်ကနေ10ထိပဲရေးလို့ရမယ်ခွင့်ပြုမယ်လို့သတ်မှတ်ခဲ့တယ်10တဲ့ကျော်တဲ့အားတွေကိုခွင့်မပြုဘူးလို့ကျွန်တော်ရွေးထားပါတယ်အဲ့တော့ဒါလေးကကိုနောက်လိုအပ်တဲ့နေရာလေးမှာကို data ဖြည့်သွင်းမှုကန့်သတ်ထားခြင်းနဲ့ဆိုရင်ဒီနေရာလေးသုံးကြည့်လို့ရပါတယ်ဒါလို့အရင်က data validation လေးမသုံးဘူးသေးဘူးဆိုရင်ဒီတိုင်းလေးစမ်းပြီးတော့သုံးကြည့်ပါကြိုးရှိတော့မလို့လည်းထင်ပါတယ်အဆင်ပြေပါသေးခင်ဗျာ